ီဘက်ရဲ့အိမ်ဆောင်ကြီးအစီအမံပြီးရခါကျသူ့မှာခွဲခြားပြီးတော့နေရမယ်ဆိုရယ်စိတ်အသီးရငငယ်လေးကလေးကရှိတယ်အဲသူကနှုတ်နှစ်ဖက်ကိုလည်းစကားမြအောင်လည်းဘယ်တော့မှမလုပ်ဘူးဘာဖြစ်ဆိုဟိုဖက်သွားရင်ဟိုဖက်အကြောင်းဒီဖက်မှာမေးလုံးဝမဖြစ်ဘူးဒီဖက်အကြောင်းလည်းဟိုဖက်မှာမေးလုံးဝမဖြစ်ဘူးအဲသူကအဲ့လိုကြားမှာနေကိုနေတတ်တာကျောင်းကျောင်းတံမိုးထားနေမျက်နှူးနေဆိုရင်တော့ကျန်တာလေးလည်းဝင်လာစားအကြောင်းမရှိဘူးလေတံမိုးမထားရတော့ဒါတော့ဘုလိုခေါ်မယ်အဲမိမောက်ယူရမိမောက်အိမ်မှာကြောင်းထုတ်ထားရတယ်ဘာစင်မပြေဘူးအဲ့ဒါလေမိမားလည်းယောက်ျားယူသေးရမယ်ယောက်ျားလည်းတံမိုးရှောင်နေဆိုတော့ဒါဘောတစားတော့တံမိုးရှိတော့မှာပေါ့နော်ခုလည်းလည်းဒါအမှုပညာမောင်နှမဟုတ်တယ်မလားပြီးတော့ဒုသမီးအမေကလည်းမစင်နဲ့အရန်ခင်တဲ့ညီမလိုပဲဆိုတာလေဒါကလေးတွေလာယူချိမြရတာပေါ့နော်အဓိကတော့ကျောင်းတော့ကြနားလည်မှုရယ်တံမိုးထားမှုရယ်စာနာမှုရယ်ပေါ့နော်အကောင်လုံးပေါင်းမရတာချစ်တာတစ်ခုနဲ့လည်းတည်ဆောက်လို့မရဘူးပေါ့နော်အဲပြီးတော့ကျောင်းတော့နားလည်မှုမရှိရင်လည်းပြေးရမဆိုစင်မပြေနိုင်ဘူးဒါလည်းအကောင်လုံးပေါင်းစပ်ပြီးသွားမှအိမ်ထောင်ရဲ့တည်မြဲမှာပေါ့နော်ခုခေတ်ကတော့အိမ်ထောင်ကြီးစင်မပြေတာလည်းများတယ်လေကျောင်းကျောင်းတံမိုးထားနေမျက်နှူးနေဆိုရင်တော့ကျန်တာလေးလည်းဝင်လာစားအကြောင်းမရှိဘူးလေတံမိုးမထားရတော့ဒါကတော့ဘုလိုခေါ်မယ်အဲမိမောက်ယူရမိမောက်အိမ်မှာကြောင်းထုတ်ထားရတယ်စင်မပြေဘူးအဲ့ဒါလေမိမလည်းယောက်ျားယူသေးရမယ်ယောက်ျားလည်းတံမိုးရှောင်နေဆိုတော့ဒါဘောတစားတော့တော့တံမိုးရှိတော့မှာပေါ့နော်ဒီလိုခေတ်ကြီးမှာကဟိုအပြင်မားပွဲလန်းတဲ့ပင်များလေပြင်သွားတာများဟာကြတာတစ်ခါကြတယ်ညိကြတာပေါ့နော်အဆက်တော့အဲ့လိုပဲထင်တာပဲဒီကတော့ကိုကိုတိုင်အရေးကြီးဆုံးပါအဲမဆက်တော့ကိုရင်းစားလဲမင်းသက်လို့ပါပေါ့ကလေးတွေမှာစိတ်တရားကြီးတွေရတယ်ကလေးတွေအချီးကျန်တာပေါ့နော်နှုတ်ထွေးမှုမရှိတော့ဘူးပေါ့အဲသူဆိုတယောက်တည်းအခန်းထဲမှာအောင့်ဝင်နေတာများတယ်အဲ့လိုမျိုးပေါ့အဲကလေးအဓိကကလေးတွေလည်းဟိုကြည့်ပြဖို့လိုတာပေါ့နော်ဒီဘက်ရဲ့အိမ်ဆောင်ကြီးအစီအမံပြည့်တဲ့ခါကျသူ့မှာခွဲခြားပြီးတော့နေရမယ်ဆိုရယ်စိတ်အသီးရငငယ်လေးကလေးကရှိတယ်အဲသူကနှုတ်ဦးနှစ်ဖက်ကိုလည်းစကားမြအောင်လည်းဘယ်တော့မှမလုပ်ဘူးဘာဖြစ်ဆိုဟိုဖက်ตัวเองหุบไอ้เจ้าดิเพิ่นมามีลงว่าไม่ผิดดิเพิ่นไอ้เจ้าแล้วหุบมามีลงว่าไม่ผิดไอ้ตัวไอ้หลุจ้ามาณีโกณีตัดตาฉิดตาแล้วไอ้หลุเว้ยหุบไปแล้วตูๆเว้ยฉิดตูไม่ได้ตูๆเว้ยฉิดตะหลุบอกล่ะโอฉิดตาตูมาค้าไม่ผิดไอ้หลุเล่มมาแล้วบอกมาป่ะเนาะอะไลท์ไถ่ณีล่ะตูเนี่ยอติเสิทธิ์แค่มาไอ้หลุผิดเนี่ยล่ะนี่ตึกพี่แล้วชื่นๆเปียโหตะหน้าเนี่ยอธิจันทร์เนาะป่ะเนาะตูมานี่เทไม่ใช่แล้วด้วยအဲ့လိုပဲသူမှခွဲခြားပြီးတော့နေရမယ်ဆိုတော့အတီးတွေကရှိသွားဆိုတာလေစိတ်တော့မကောင်းဘူးလေရှိတယ်ပေါ့ကို့တော်ကလေးလိုပဲမြင်ပါလေဒါပေမဲ့ဟိုလူကြီးတွေစီစဉ်လာတယ်သူတို့ကဒီခက်ကလေးကမလိုက်နိုင်ကြဘူးလေသူတို့ချစ်မြတ်နိုးမှပဲအဆင်ပြေတာလေအားကြောင့်မဆက်ရတော့ချစ်တတ်တယ်မိကလေးဆိုပူချစ်တယ်လေအဲမဆက်တော့တတ်နိုင်ဆုံးတတ်နဲ့ပတ်သက်ပြီးတကယ်လို့ပတ်သက်လာရဲ့ကောင်းဆုံးကိုနေရနေရပြေးမှာပေါ့နော်မဆက်ရတော့မိကလေးဆိုချစ်ပြီးသားအဓိကတော့ခုနလိုဟိုကျောင်းတဲ့တောင်နားလည်မှုညီနဲ့စာနာမှုညီနဲ့တာမှုထားမှုညီနဲ့နေဆိုတော့ရခုံမော်လည်းအဲ့လိုထားတာပိုကောင်းတာပေါ့